ါကနိုင်ငံကူးလက်မှတ် passport ထုတ်ပေးတဲ့ရုံးရှိကမြင်ကွင်းဖြစ်ပါတယ်။ဒီလူတန်းရှိကြီးဟာမနက်ဝေလီဝေလင်းကလေးကလာတန်းစီနေကြတာပါ။စစ်တပ်အာဏာသိမ်းပြီးတစ်နှစ်ခွဲကျော်လာချိန်မှာလူငယ်အများအပြားပြည်ပနိုင်ငံတွေကိုအလုတ်ထွက်လုပ်ဖို့ပြင်ဆင်လာကြပြီးနိုင်ငံကူးလက်မှတ်ပြုလုပ်သူတွေများပြားလာပါတယ်။ပြီးခဲ့တဲ့မတ်လကစပြီးစစ်ကောင်စီကနိုင်ငံကူးလက်မှတ်တွေကိုအွန်လိုင်းကကြိုတင်ရချိန်ယူပြီးမှပြုလုပ်ပေးတဲ့စနစ်ကိုပြောင်းလဲခဲ့ပါတယ်။အခုတော့ရချိန်တစ်ခုကိုပြင်ပပေါက်ဈေး 8,000 ကနေသိန်းခန့်အထိပွဲစားတွေစီမှာဈေးပေါက်နေပါတယ်။ဒေါ်ဘုံမြို့နယ်မှာနေထိုင်တဲ့အသက်25နှစ်အရွယ်မတ်ဝေနှင်းဟာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးရဲ့ website မှာကြိုတင်ရချိန်ယူခဲ့ပေမဲ့မရခဲ့လို့ပွဲစားစီကနေ 8,000 နဲ့ပေးဝယ်ပြီးလုတ်ခဲ့ရတယ်လို့ပြောပြပါတယ်။ခွဲနဲ့ကြတော့သူကမနက်4နာရီအထိဆိုတာနဲ့ယူလို့ရတယ်။အမေအဲ့9နိုင်5မိနစ်လောက်ဆိုအပွိုင်းမန်လည်းမရှိတော့ပထမအောင်ဆုံးတော့ကိုယ့်ကိုအပွိုင်းမန်ယူပါကိုယ့်ကိုအပွိုင်းမန်ယူကြည့်ပြီးတော့ကိုယ့်ကိုတက်စီရောပေါ့နော်အဲ့လိုမျိုးလုပ်ထားတာအမေအပွိုင်းမန်တော့ဘာမှမရဘူးပွဲသားတွေကသူ့အပွိုင်းမန်သူ့ကဘေးရမရမှာအပွိုင်းမန်ဒီဘယ်ချိန်ဒီပြည့်ဆိုတော့သူ့ကကြိုတင်ကြိုတင်နေတာသူ့အပွိုင်းမန်တွေကိုသူ့အကုန်ကြိုယူထားတာကြိုယူထားတဲ့သူ့ကအဲ့ဟာကိုအပွိုင်းမန်တစ်ခုကို၈ပန်းပြန်ရအောင်လားနိုင်ငံကူးလက်မှတ်လုပ်ဖို့ပုံမှန်အတိုင်းရချင်းတင်လို့ရခဲ့ရင်တော့အနည်းဆုံး3လလောက်ကြာတတ်တာကြောင့်အမြန်ဆုံးလုပ်နိုင်မဲ့ရက်ချင်းတွေကိုပွဲစားတွေကပြန်ရောင်းတဲ့အခါဈေးကွက်တစ်ခုဖြစ်လာတာဖြစ်ပါတယ်။အမြန်ဆုံးလုပ်ချင်လေးလေးဈေးကြီးလေးလေးပါ။တချို့တွေလည်းအလိန်ခံလိုက်ရတာတွေရှိတယ်လို့သိရပါတယ်။နိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးမှာတရားဝင်ထုတ်ပြန်ထားတဲ့ကြသင့်ငွေကတော့လက်မှတ်အသစ်လုပ်ရင် 2,000 ခွဲနဲ့ပျောက်ဆုံးပျက်စီးလို့ပြန်လျှောက်ရင် 6,000 ခွဲဖြစ်ပါတယ်။ဒါပေမဲ့ပွဲစားနဲ့လုပ်ရင်တော့ 2,000 ဝန်းကျင်ပေးရပါတယ်။ပွဲစားတွေဟာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးထဲကိုတကားမရှိဒါမရှိဝင်ထွက်လို့ရနေတဲ့သူတွေဖြစ်တယ်လို့မတ်ဝေနှင်းကဆက်ပြောပါတယ်။အခုကပွဲစားတွေကဘယ်လိုမျိုးဖြစ်နေလဲဆိုတော့အေးချမ်းကြီးတွေလိုပါဖြစ်နေရ။အခုတန်းစီလုံးကသွားသွားဆိုလို့ရှိရင်သူတို့အခွင့်အရေးကူးလိုက်ကြည့်တဲ့လေဆွဲကတည်းကပါတယ်။အဲ့လိုသူတို့လူတွေကတော့တန်းစီနဲ့သူတို့လူတွေအကုန်လုံးသူတို့ကဟိုဗာလဲဖေရဆိုပြီးတော့လေဆွဲကတည်းကပြီးတာပေါ့။ညီမတို့ထားပါညီမဒီအေးချမ်းကြီးမှလုပ်တယ်ဆိုလို့ရှိရင်အဲ့ဒီမှာလေသူတို့အေဂျင့်တွေဆွဲပေးထားတယ်။ဒီကအေဂျင့်နဲ့လုပ်တယ်ဆိုတာသိအောင်ပေါ့နော်အဲ့လိုပြော။နိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးအပြင်မှာတင်နေ့တစ်ဝက်လောက်တန်းစီရတဲ့လူတန်းကြီးဟာထိုင်းစင်ကာပူမလေးရှားဂျပန်နဲ့ဒူဘိုင်းနိုင်ငံတွေမှာအလုပ်သွားလုပ်မဲ့သူတွေများတယ်လို့သိရပါတယ်။ဝေးရပညာတတ်လူငယ်တွေအပါအဝင်ဂျပန်ကိုရီးယားနိုင်ငံတွေမှာအလုပ်သွားလုပ်ဖို့ပြင်ဆင်နေကြတဲ့လူငယ်တွေဟာအာဏာသိမ်းပြီးနောက်မှာတိတိတတ်တာများလာတယ်လို့ရန်ကုန်မြို့ကဂျပန်စာသင်တန်းကျောင်းတစ်ခုရဲ့တာဝန်ခံကိုအောင်သူကပြောပါတယ်။ဒီကြေထပ်ပုံပြီးတော့လုံးဝတော့ပေါ့နော်။ဒီချောက်ဘောက်ကတော့များလာတယ်အရန်ကိုများလာတယ်။အဲဒါပေမဲ့အခုမှစထမဲ့အနေထားရဖြစ်တယ်။ဥမာစာဂျပန်စာကိုလေးလာဖြစ်တဲ့ဒီခြေကအဆင့်ဂျပန်စာသင်တန်းသင်တန်းသားကတော့အများဆုံးပဲ။ဟောပြောလို့ရှိရင်ဘယ်တော့ပြရလဲဆိုဒီသင်တန်းကျောင်းတစ်ခုကလုံးလုံးနေတဲ့သူတွေနဲ့ပြောလို့ရှိတော့သင်တန်းကျောင်းတန်းခွက်အစ်စ်ဖွင့်လိုက်သူကြည့်တော့များတယ်။ဟောအဲ့တော့သူများနေကြမှာကြိုးကြံနေတာနော်။လေဆုံးတော့ဒီစနစ်နဲ့ဒီလိုကိုဒီစနစ်နဲ့ဝါကြောင့်ချက်ကောင်းရေးချဲ့တယ်အမြဲတမ်းထွက်ရတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်အမြဲတမ်းထွက်ရတယ်ပြီးတော့ကျားလေးလုပ်ကတော့ထည့်ပြီးပါအဲသူတို့ဘက်ကလည်းကြိုးစားပါမယ်ပြီသူတို့အများကြီးပြောပေါ့ရှင်အားဆိုရင်ဘယ်လိုပဲဖြစ်ဖြစ်ပတ်စံကေလိုက်ဖြစ်နေမှာလုံးလုံးထိုင်သေးတဲ့အတွက်ကြောင့်မလို့မီးကြီးထက်သာလို့ရှိရင်ရှိရှိတွက်စဉ်းစားလို့ရသေးတယ်အခုဟာမီးကြီးပိုင်းနဲ့အစ်စ်ကြီးလာမှမဟုတ်ဘူးလေရှိရှိတွက်လည်းကုတော့အမအားမထိုင်ချင်ဘူးရှိရှိတွက်အမရှိရှိအမကလည်းရှိရလောင်းချွေးလို့ပေါ့လေပြီးခဲ့တဲ့ဩဂတ်လ5ရက်နေ့မနက်ပိုင်းကနေနိုင်ငံသားထွက်အလုပ်လုပ်ဖို့ဂျပန်ဘာသာရေးချင်းစစ်စာမျက်ဝဲဖြည့်ဆူနိုင်ဖို့ရာရှောက်လွာလာရောက်ဝယ်ယူတဲ့လူငယ်တွေများလွန်းလို့တချို့မှာထိခိုက်ဒဏ်ရာရတဲ့အထိရုံးရင်းဆန်ခန့်ဖြစ်ပွားခဲ့ပါသေးတယ်။အာဏာသိမ်းပြီးတစ်နှစ်အတွင်းမှာပဲမြန်မာပြည်မှာအလုပ်သမား 1.6 တန်းကျော်အလုပ်လက်မဲ့ဖြစ်သွားတယ်လို့ပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ ILO ကထုတ်ပြန်ထားပါတယ်ခင်ဗျာ။